ေစရာအိမ်မရှိတော့တဲ့ဒေါ်လာကျူဟာပင်လယ်ကမ်းဆက်တောင်ပြင်တနေရာမှာတဲထူပြီးဖြစ်တယ်လို့နေထိုင်ရပါတယ်တာလာဘတ်အမိုးတစ်ခုကလွဲပြီးဘာအကာရမ်းမှမရှိတဲ့တဲကုတ်လေးထဲမှာသူတို့မိသားစုနေထိုင်လာတာအခုဆိုရင်ရှစ်ပေါင်းတရာလောက်ရှိနေပါပြီလောင်းလုံးမြို့နယ်ညောပြင်ရွာကသူတို့နေအိမ်လေးဟာစစ်ကောင်စီတပ်ရဲ့ကြွမနိုင်ကြည်မီးရှို့ဖြူဟာအောက်မှာကုန်းကောက်စရာဘာမှမကြံတော့ပါဘူးมีโลตาดอดอเลอทานิดอเปยมาเชเปยซาจอมมาเลปาอีปาซิจอมมาเลมาเตียเปยซาดอคาอากานีปาปาทานิลูเลชองเนซอดอญอญอเปเบลุกูวีซอมมาจอมมาเลอีปาซิเลจอมมาเลมาแทเปยเชไอมาจอมมาเลโฮตุนโนตวยมาจอมมาเลลาฮิปิมาเซลาซาออจอมมาอีลาปาซิจอมมาอเมอเมตะเชตวยเลวนาเช စစ်ကောင်စီတပ်ဟာညောပြင်ရွာနဲ့အောက်ကြောက်ဝွရွာကို2023မတ်လမှာတစ်ကြိမ်ဒီဇင်ဘာလမှာတစ်ကြိမ်မီးရှို့ဖျက်ဆီးခဲ့ပါတယ်။ရွာနှစ်ရွာပေါင်းကနေအိမ်200ကျော်ပျက်စီးခဲ့တယ်လို့ဒေသခံထောင်ချီအိုးအိမ်မဲ့ဘဝပြတ်ခဲ့ကြရပါတယ်။ရဝဲမြို့ကနေမိုင်40လောက်အကွာကညောပြင်ရွာနဲ့အောက်ကြောက်ဝရွာရေလုံငန်းနဲ့အသက်မွေးကြတဲ့တငါရွာကြီးတွေပါပြူစင်ကန်းချီလို့ခိုင်းနိုင်တင်စားခံရတဲ့နမဲကျော်ပူပိုးကျောက်ကန်းချီဟာလဲအဲ့ဒီရွာတွေနဲ့အနီးဆုံးမှာရှိပါတယ်။ကန်းချီစီကားလာတဲ့နောက်ပိုင်းဒေသခံတွေကရေလုံငန်းအပြင်ခီးသွွားလုပ်ငန်းတွေပါအသက်မွေးဝမ်းကြောင်းပြုဖို့အခွင့်အရေးရှိလာခဲ့ပါတယ်။စီးပွားရေးလုပ်ငန်းရှင်ကြီးတွေကပူပိုးကျောက်ကန်းချီတကြောမှာနိုင်ငံတကာအဆင့်မီဟိုတယ်ကြီးတွေစောက်ဖို့မျက်စိကျလာခဲ့ပြီးတော့ညီရလုံပိုင်ခွင့်လက်ဦးမှုရယူလာကြပါတယ်။2021စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့အဲ့ဒီနာကရွာရဲ့ကံကြမ္မာဟာရုတ်ချင်းပြောင်းလဲသွားပါတော့တယ်အခုချိန်မှာတော့ညောပြင်းနဲ့အောက်ကြောက်ဝရွာမှာစစ်ကောင်စီရဲ့ပျောခနဲ့မိကျွမ်းထားတဲ့နေအိမ်တွေပြပုံတွေမိလောင်ငုတ်တူတွေနဲ့အချင်းတန်လို့နေပါတယ်ရွာသူရွာသားတွေကလည်းစိုးရိမ်တောကတွေခွေးပိုက်ပြီးရှင်သန်နေကြရပါတယ်ဒီလိုဆိုကိုမကျွတ်တခိကျွခင်းကလာတဲ့နေရာရေးတည်းလိုက်နေရာပေါ့ဗျာ။အတည်းလိုက်နေရာဆိုတော့အလုပ်ကအဆင်ပြေရပေါ့။ကိုကီမကတော့တည်းလိုက်နေကလာညာလေ။ဆယ်နေုံနုံနဲ့လာပြီးတော့ဆယ်နေမလာရင်လောက်လည်းမလဲမဖြစ်ရဆိုတဲ့သူရဲ့စီနာတော့တော်တော်လောက်ခံစားနေရပေါ့။ညောပြည်ရွာအလဲပိုင်းကကိုခိုင်ဆိုးရဲ့နှစ်ထပ်တိုက်အိမ်ဟာ2023ခုနှစ်မတ်လမှာမိရှုပ်ဖြစ်စည်းခံခဲ့ရတာပါ။နေအပါအဝင်7,000လောက်ဆုံးရှုံးခံလိုက်ရပြီးမှတော့ကိုခိုင်ဆိုးလဲမီးလောင်ပြင်ဖြစ်နေတဲ့ရွာကိုကြော်ခိုင်ထွက်ခွာသွားတာအခုဆိုရင်တစ်နှစ်ကျော်နေပါပြီကိုခိုင်ဆိုးလိုပဲတခြားရွာခံအမြောက်များလဲတရက်တစ်ပါးစီကိုရွှေ့ပြောင်းကုန်ကြပါပြီဒေါ်လာကျူရဲ့နေအိမ်က2023ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာမီးရှို့တဲ့အထဲပါဝင်ပါတယ်အဲ့ဒီနေ့ကလေးကဒေါ်လာကျူတို့မိသားတစုလုံးဟာကိုချံကိုအိမ်ကနေတောင်မြင်ကတဲပေါ်ရောက်လာကြပါတော့တယ်။အရင်တုန်းကဒီတောင်မြင်မှာနေအိမ်မီးရှို့ခံရသူလူဦးရေ100လောက်စုပြုံပြီးနေခဲ့တာပါ။နောက်ပိုင်းမှာရေကြီးရမျက်နှာရရက်တွေစီရွှေ့ပြောင်းသွားကြလို့လက်ရှိမှာတော့ဒီတောင်ပြင်မှာအိမ်အောင်စု100စုကလူ30လောက်ပဲကျန်မာတော့တယ်။ငါးနှစ်အောက်ကလေးတွေကနေပိုးပွားအရွယ်အထိပါဝင်တဲ့နေအိမ်မီးရှို့ခံရသူတွေဟာတဲတောင်မြင်ပေါ်မှာပဲအိတ်ကြရတယ်လို့
အဲ့ဒီမှာပဲချက်ပြုတ်စားတောက်ကြရပါတယ်တဲတွေလီမလုံမူးမလုံကြတယ်လို့တက်စရာအင်သာရဲလို့လည်းမရှိပါဘူးအလုံးချုံတိုးကြရပါတယ်စဖြစ်ခါစားကအိုးရင်ဖြက်စည်းခံရသူတို့ဟာအလူရှင်တွေရဲ့အကူအညီနဲ့အခြေခံစားတောက်ကုန်တွေဝယ်ဖို့မလိုအပ်ပေမဲ့အခုကတော့ပုံဝန်းကိုကြောင်းနိုင်ဖို့ရရအလုပ်တွေကိုဝင်လုပ်နေရတာပါထာဒီထိုင်ယူရောလူညကလူညတဲ့အမျိုးကလာတဲ့လုံနေဆိုထိတ်တည်းထိတ်တည်းနေတော့သူတို့မှာ900များဆိုလာဝံလာလောက်ခေါ်သွားသွားမှာအာသွားသုံးပေးလူလက်ရှိရငါသုံးပေးလူလက်ရှိရမြလုံမြလောက်ကြကြလိုက်မနော်လုံမဲဆိုတော့ပုတ်သေးဆိုတော့မတော်များဘူးဒေါ်လာကျူရိုမီတာစု9ယောက်လေဝမ်ဝယုံလေးစားရဖို့ကလေးတွေကလွဲပြီးကျန်တဲ့လူကြီး3ယောက်စလုံးဟာရရအလုတ်ကိုကုံယုံလောက်ကင်နေကြရပါတယ်သူရဲ့အငယ်ဆုံးသားဟာအသက်12နှစ်ရှိပြီဖြစ်ပေမဲ့မူဂျူအထိပဲကြောင်းနေဖူးသေးတာလို့ဆိုပါတယ်ပရိပခပြင်းထန်တဲ့သူတို့ရွာနာကကလေးတော်တော်များများဟာစနစ်တကျပညာသင်ယူနေတာမရှိပဲရေးတက်ဖတ်တက်ယုံကျူရှင်တက်နေကြတာတွေ့ရပါတယ်မိရှုခံရသူတို့အတွက်နေရေးစားရေးထက်ဘယ်ရေးကမှပိုပြီးအရေးမကြီးလှပါဘူးနောက်နှစ်လနေရင်မိုးကျပါတော့မယ်ဒေါ်လာကျူရိုမီတာစုမိုးလေလုံနဲ့တဲဆောက်ဖို့လူလာပြန်ပါပြီအချားနေမီးရှို့ခံရသူအချို့ကတော့မီးလောင်ပြင်ကမြေကွက်လက်ပေါ်မှာဝါကြံခင်ဒဏိမိုးဒဏိကယာယီတဲလူတွေစောက်ပြီးမိုးခိုဖို့ပြင်ဆင်နေကြတာတွေ့ရပါတယ်တဲတောင်မြင်ပေါ်ကတာလာဘတ်တဲနန်းရှင်ဒေါ်လာကျူရိုတွေမှာတော့မိုးခိုမဲ့အိမ်စောက်ဖို့အခုအချိန်ထိအဆင်သင့်မဖြစ်သေးဘူးလို့ဆိုပါတယ်။မိုးရသည်ဆိုရင်ရေလုံငန်းတဘာဝအလုတ်အကင်မမဲရမရှိတော့ပါဘူး။စစ်ကောင်စီကြောင့်နေအိမ်မဲ့ဘဝရောက်နေကြရတဲ့တဲတောင်မြင်ပေါ်ကတာလာဘတ်တဲနန်းရှင်တို့ဟာဒီမိုးရင်းကိုဘလို့ဖြတ်ကျော်ကြမလဲဆိုတာနဲ့ပတ်သက်ပြီးဒေါ်လာကျူကအခုလိုဆိုလိုက်ပါတယ်။ဒီမလေးတော့အမန်အေးရဆက်ကနေရှေ့ကျောင်းမလေးကိုပြမခံနိုင်ပါစေ။ကျောင်းမလေးလူရရစမရရှေ့။ကျောင်းမလေးခေါ်တာမှကျေရှေ့။အဲ့ဒီတမိုင်းတော့အမောင်ကတိခါရွေးနေရမယ်ဆေခါမူမယ်ဆေခါရမင်းလုံးနေမယ်ဆေနင်းနေလာမယ်ဆေလောပေါ့စားမယ်ဆေအမေဖော်မယ်ဆေ